အားလုံးပဲမင်္ဂလာပါခင်ဗျာ PKR Entertainment ကနေမိတ်ဆွေအားလုံးပြန်လည်ကြိုဆိုလိုက်ပါတယ်ဟုတ်ကဲ့ကျွန်တော် channel လေးရကဗျာစာပေတွေဘူတူတာရစရာအကြောင်းတွေအောင်မင်းနီလန်ကောင်းတွေကိုတင်ဆက်ပေးနေတဲ့ channel လေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဒီနေ့မျှဝေတင်ဆက်ပေးမှာတော့အောင်မြင်မှုပန်းနိုင်ကိုအရောက်မြန်သွားတဲ့နေပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ကဘသူမဆိုအဆင်မပြေတဲ့ဘဝတွေမှာအကြကြီးရက်မနေခြင်းကြပါဘူးအောင်မြင်တဲ့ဘဝတွေမှာသာအကြကြီးနေထိုင်ခြင်းကြပါတယ်တချို့သူတွေကအလိုမဟုတ်ပါဘူးအောင်မြင်ကြည့်ပွားတဲ့ဘဝတွေကိုရောက်ဖို့လေကြီးထိုးရိုးရွတ်မလော်ခြင်းကြပါဘူးဖြက်လန်းနည်းနဲ့သွားခြင်းကြပါလေလောင်ကစားလုပ်တာလေတထောင်ရင်းလိုက်ရင်တထောင်ရမှာလေတထောင်ရင်းလိုက်ရင်နှစ်ထောင်ရမှာလေစသဖြင့်အဲ့လိုဖြက်လန်းနည်းတွေလိုက်ကြတာရှိပါတယ်အဲ့လိုမျိုးတွေမလုပ်ကြပါနဲ့ကျွန်တော်တို့တွေပန်းနိုင်ကိုအမြောက်ပန်းနိုင်ကိုအမြန်ရောက်ခြင်းနဲ့သူဟာရိုးသားမှုနဲ့ကြိုးစားမှုအထူးရှိဖို့လိုအပ်ပါတယ်ခင်ဗျာရိုးသားမှုကြိုးစားမှုမပါဘဲနဲ့ပန်းနိုင်ကိုလုံးဝသွားလို့မရပါဘူးယူတာမှုနဲ့ကြိုးစားမှုကိုအခြေခံကမိမိရဲ့ရည်ရွယ်ချက်မိမိရဲ့ပန်းနိုင်ကိုရှောက်လန်းမှာဖြစ်ပါတယ်တွေ့ဝေနေမောခြင်းနဲ့ရင်းရင်တွေ့ဖွဲ့ခြင်းနဲ့အာယုံလွင့်မမှုတွေမရှိပဲစူရှာထက်မြက်သောစိတ်ဖြင့်အသင့်တော်ဆုံးအမှန်ကန်ဆုံးနိလန်ဖြင့်လှုပ်တင်လှုပ်ထိုက်သည့်အရာများကိုဒစိုက်မမက်လှုပ်ဆောင်သွားခြင်းဟာပန်းနိုင်ကိုအမြန်ဆုံးသွားတဲ့နည်းတွေပဲဖြစ်ပါတယ်ဟုတ်ပါတယ်ခင်ဗျာကျွန်တော်တို့ဒီနေ့ကအတက်နေခြင်းနှေးပါလိမ့်မယ်ဒါပေမဲ့ပြန်ကြဖို့တော့လုံးဝမလွယ်ကူပါဘူးကျွန်တော်တို့မှာတေချာတဲ့ခိုင်မာတဲ့အရေးချင်းတွေရှိတယ်တေချာခိုင်မာတဲ့အတွေ့အကြုံဘူးတူတာတွေရှိတယ်ယုံကြည်စိတ်ချအားကိုးရတဲ့ယုံနော်စိတ်ကောင်းနှလုံးကောင်းတွေရှိနေလို့ရှင်ကျွန်တော်တို့ရဲ့အောင်မြင်မှုပန်းနိုင်ကိုအရောက်လန်းနေမှာပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့တွေအောင်မြင်မှုပန်းနိုင်ကိုအရောက်သွားတဲ့နေရာမှာဖြက်လန်းနည်းနဲ့မလိုက်ကြပါနဲ့အလွယ်နည်းနဲ့မလိုက်ကြပါနဲ့တစင်ချင်းတစင် step by step သွားကြပါဒါဆိုရင်ကျွန်တော်တို့ရဲ့ပန်းနိုင်ကိုအရောက်လန်းနေမှာဖြစ်ပါတယ်တချို့တွေရှိပါတယ်ဟောတတိပြခွေးပြကြံတာတွေတချို့တွေရှိပါတယ်ဟာအချီးရင်းပြီးတော့အချီးရမှာတွေစသဖြစ်ပေါ့ဗျာလောင်ကစားတွေအဲ့ဒါမျိုးတွေမလုပ်ကြပါနဲ့အဲ့လိုလုပ်တဲ့ဟာကျွန်တော်တို့တွေရလဲခဏပါပဲကုံသွားရင်စုစုပြုံးအောင်ကုံသွားပါလိမ့်မယ်အဲ့လိုမျိုးတွေလုပ်ကြပါနဲ့ကျွန်တော်တို့ကတစင်မီတစင် step by step ကိုဝါသနာပါရာကိုယုံကြည်ရာကိုထက်တန်ရာကိုပိုင်စီးပွားရစလုပ်ပါသာလို့ပြီးတော့ကျွန်တော်တို့ step by step အစနေစ조사မယ်အခုရေရင်းတူပြီးမနေ့ပြန်ရေကြီးတောက်လို့တော့မရပါဘူးကျွန်တော်တို့က3လနဲ့6လအတွင်းအနည်းဆုံးရုံးကန်조사မှာဖြစ်ပါတယ်အဲ့လိုရုံးကန်조사မဲ့နေရာမှာလည်းကျွန်တော်တို့ကအသိပညာဘူးတူတာတွေကြွယ်ဝနေဖို့လိုပါတယ်ကိုကဘာလုပ်ငန်းလုပ်နေတာလဲအဲ့ဒီလုပ်ငန်းကအဲ့ဒီနေရာမှာရောအဲ့ဒီဆိုင်မျိုးတွေရှိသလားတစ်ချက်ကျွန်တော်တို့လေ့လာစုံစမ်းမယ်ဟုတ်ကဲ့ရှိနေရောသူ့ရဲ့ quality နဲ့ကိုယ့်ရဲ့ qualityသူရဲ့ service နဲ့ကိုယ့်ရဲ့ service သူရဲ့ထုတ်ကုန်နဲ့ကိုယ့်ရဲ့ထုတ်ကုန်သူရဲ့ပစ္စည်းနဲ့ကိုယ့်ရဲ့ပစ္စည်းနဲ့တူလားမတူလားတူခဲ့ရင်ရောကိုကဘလို့စပစ်ပင်မယ်ဘလို့အပြောကောင်းမလဲဘလို့ဆက်ဆံရေးနေကောင်းအောင်လုပ်မယ်ဆိုတာအမြဲလေ့လာနေရမှာဖြစ်ပါတယ်ကျွန်တော်တို့ဒီပစ္စည်းတူတော့မှပစ္စည်းတူဈေးတူတော့မှဆက်ဆံရေးကောင်းတဲ့ဆိုင်ကိုပို့ပြီးတော့လူတွေကသဘောကျပါတယ်ဟုတ်ကဲ့ဒါကြောင့်မလို့ကျွန်တော်တို့ကအောင်မြင်မှုပန်းတော့အရောက်လန်းကျင်တဲ့သူတွေကကိုယ့်ကိုယ်ယုံကြည်မှုရှိရပါမယ်တပွဲတို့နည်းတွေမလုပ်ကြပါနဲ့လောင်ကစားတွေမလုပ်ကြပါနဲ့ဒါဆိုရင်ကျွန်တော်တို့ရဲ့အောင်မြင်မှုပန်းတိုင်ကိုအရောက်လန်းနေမှာဖြစ်ပါတယ်ကျွန်တော်ဒီနေ့တင်ဒီဆက်မျှဝေပေးတာကတော့အောင်မြင်မှုပန်းတိုင်ကိုအရောက်လန်းနိုင်မယ်နီလန်ကောင်းလေးပဲဖြစ်ပါတယ်မိတ်ဆွေတွေအားလုံးနဲ့သဘောကျနဲ့တက်မလို့ထင်ပါတယ်ဟုတ်ကဲ့အစီအပြင်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပေးခဲ့ဖို့ကျွန်တော်တောင်းဆိုချင်ပါတယ်မိတ်ဆွေအားလုံးတာယာပျော်ရွှင်သောနေ့လေးပိုင်ဆိုင်ကြပါစေဗျာအားလုံးကိုယ်လက်ပါ